ယနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားကြမယ့်ခေါင်းစဉ်ကတော့အသင်းတော်ခုနှစ်ပါးထံသို့ပေးသောသတင်းစကားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့လေ့လာသွားကြမှာဖြစ်ပါတယ်။ဒီအသင်းတော်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့နောက်ခံသမိုင်းကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ယောဟန်ပမုတ်ကျုံးကိုသူရောက်ရှိနေခဲ့တယ်။အဲ့ဒီအချိန်မှာသူအသင်းတော်တွေအင်မတန်မှပင်အစိုးရပူပန်မှုအပြည့်အဝရှိတာပေါ့နော်။သူကိုယ်နိုင်ကဒီယုံကြည်ချက်ကြောင့်ဒီတကျုံးကိုရောက်ရှိနေတဲ့အချိန်ကျန်တဲ့အသင်းတော်များဟာဆိုလို့ရှိရင်လည်းနှိမ့်ဆက်ညမှန်ချင်းများကြားမှာဘလို့ယက်တီနေနိုင်မလဲဆိုတော့စိုးရင်ပူပန်မှုကလည်းသူ့မှာရှိတဲ့အခါမှာသခင်ယေရှုခရစ်တော်ဟာဆိုလို့ရှိရင်သူ့ကိုလာရောက်တော့ထင်ဟပ်ပြီးတော့ဒီအသင်းတော်ခုနှစ်ပါးနဲ့ပတ်သက်တဲ့သတင်းစကားကိုဖြားရဲယူပါရင်အားဖြင့်ပေးခဲ့တယ်ဆိုတာကိုကျွန်တော်တွေးရှိရပါတယ်ဒီအသင်းတော်ခုနှစ်ပါးအကြောင်းကိုကျွန်တော်လေ့လာသွားတဲ့အခါမှာကျွန်တော်သိရှိရမယ့်အကြောင်းအရာပေါ့နော်ဒီအသင်းတော်ခုနှစ်ပါးဟာဘာကိုရည်ညွှန်းလဲခန္ဓာ၃ခုကိုကျွန်တော်တို့အနည်းဆုံးနားလည်ပေါ်ရန်လိုအပ်ပါတယ်။နံပါတ်၁တခုအားဆိုလို့ရှိရင်ဒီအသင်းတော်ခုနှစ်ပါးဟာဒီသတင်းစကားနဲ့ပတ်သက်ပြီးတော့အဲ့ဒီခေတ်အခါမှာအာရှမိုင်းနာမှာရှိတဲ့အသင်းတော်ခုနှစ်ပါးအမှန်တကယ်ရှိခဲ့တဲ့အသင်းတော်ခုနှစ်ပါးစီကိုရေးခဲ့တဲ့စာတစ်စောင်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်။ဒါသမိုင်းအရာပေါ့နော်။အဲ့တော့အဲ့ဒီအသင်းတော်ကိုရေးတဲ့အခါမှာဆိုရင်ဟိုကျွန်တော်တို့အသင်းတော်တစ်ခုကိုစာတစ်စောင်အဲ့လိုပုံစံမျိုးမဟုတ်ဘူးเนาะဥပမာလောဒကိအသင်းတော်ကိုလောဒကိနဲ့တက်ဆိုင်တဲ့စာလေးတစ်စောင်ရေးလိုက်တဲ့ပုံစံမဟုတ်ဘူးအဲ့ဒီအသင်းတော်ခုနှစ်ပါးစလုံးကိုအီစာစောင်အားလုံးကိုပေးလိုက်တယ်သတင်းစကားခုနှစ်ခုစလုံးကိုသူတို့ပေးလိုက်တာဖြစ်တယ်အဲ့တော့ဒီသတင်းစကားကိုသူတို့အတူတကွာဖတ်ရှုလေ့လာဖို့ရန်အတွက်အသင်းတော်အမှန်တကယ်ရှိခဲ့တဲ့အသင်းတော်ခုနှစ်ခုကိုဒီစာစောင်တစ်စောင်တည်းကိုเนาะဝေငှပြီးတော့သူတို့အတွက်ဖတ်ရှုဖို့ရန်ရေးခဲ့တဲ့အရာတစ်ခုဖြစ်တယ်ဆိုတာကျွန်တော်တွေးရှိရပါဒါသမိုင်းကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်သိရမယ့်အရာတစ်ခုဖြစ်တယ်။နောက်ဒုတိယတစ်ခုကတော့ဒီအသင်းတော်ခုနှစ်ပါးဟာသူတို့မှအဲ့ဒီအခေတ်အခါမှာပေါ့နော်။ဒီရောမနိုင်ငံမှာ Emperor Worship အေဂီးကိုကိုးခွေတဲ့စနစ်ကအင်မတန်မှပင်ထွန်းကားလာတဲ့အခါကျတော့ဤကဲ့သို့အေဂီးကိုတစ္ဆာမခံမနဲ့ထာဝရဘုရားကိုကိုးခွေခြင်း။နောက်တခြားဘာသာရက်လို့သတ်မှတ်ခံထားတဲ့ဒီခရစ်ယာန်ယုံကြည်သူများဆိုလို့ရှိရင်နှိမ့်ဆက်ညံမှန်ခြင်းများနဲ့ယဉ်ဆိုင်ရတယ်အဲ့ဒီကြားမှာအတွင်းမှာဖောက်ပြန်နေတဲ့သဘာဝတွေကိုလည်းသူတို့ယဉ်ဆိုင်ကြုံတွေ့ရတယ်အဲ့တော့ဒီအသင်းတော်ခုနှစ်ပါးတကယ်တကယ်တော့အသင်းတော်ခုနှစ်ပါးမကရှိတယ်သို့တော်ညာလည်းပဲဒီအသင်းတော်ခုနှစ်ပါးကိုပဲရွေးထုတ်ရခြင်းဟာဒီအသင်းတော်ခုနှစ်ပါးကြုံရတဲ့ပြဿနာဟာဆိုလို့ရှိရင်သခင်ယေရှုခရစ်တော်ကောင်းကင်တကြွသွားပြီးတဲ့နောက်ပိုင်းခရစ်တော်ကြွလာတဲ့အချိန်ထိသမိုင်းတစ်လျှောက်မှာကြုံရမယ့်အသင်းတော်ရဲ့ဒီပြဿနာများနဲ့တထက်ထဲထင်ဟပ်နေတဲ့အကြောင်းအရာကိုလည်းကျွန်တော်သိဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအခေတ်အခါမှာဒီတမိုင်းကြောင်းကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှင်ဒီလော်ဒဂီအသင်းတော်မှာကြုံခဲ့ရတဲ့အရာဆိုလို့ရှင်ခရစ်တော်ဒုတိယအကြိမ်ကြွလာခန်းကြီးမှာကြုံရတဲ့အသင်းတော်ရဲ့ပြဿနာနဲ့တထက်ထဲဖြစ်နေတာကိုကျွန်တော်တွေ့ရှိရတယ်။အဲ့တော့ဒီအသင်းတော်ဒီအကြောင်းကိုကျွန်တော်ပြန်လေ့လာပြီးကြည့်မယ်ဆိုလို့ရှိရင်နောက်ပထမတစ်ခုကတမိုင်းဟရဒီအသင်းတော်များအမှန်တကယ်ရှိခဲ့တယ်။နောက်ဒီအသင်းတော်မှာကြုံရတဲ့ပြဿနာများဟာဆိုလို့ရှိရင်လည်းတမိုင်းတစ်လျှောက်မှာခရစ်တော်ကြွလာတဲ့အချိန်အထိအသင်းတော်တွေကြုံရတဲ့ပြဿနာများ ਨੇ ထင်ဟပ်နေတာကိုကျွန်တော်တွေ့ရှိရတယ်။တတိယတစ်ခုအနေနဲ့ဒီအသင်းတော်ခုနှစ်ပါးကြုံရတဲ့ပြဿနာဟာဆိုလို့ရှိရင်အချိန်ကာလမရွေးအကန့်အသတ်မရှိဘူးနဲ့ခရစ်ယာန်တိုင်းကြုံရမယ့်ပြဿနာများဖြစ်ပါတယ်။ဥပမာဒီအေဖက်အသင်းတော်ဟာဆိုလို့ရှိရင်အဓိကသူ့ရဲ့အားနည်းချက်ကဟိုအချစ်တွေယော့လာပြီเนาะချစ်ချင်းမေတ္တာယော့လာတဲ့အပိုင်းကိုကျွန်တော်တွေ့ရှိရတယ်သို့တော်ညာလည်းပဲအတင်းသူအတင်းသားတိုင်းချစ်ချင်းမေတ္တာယော့တာမဟုတ်ဘူးတချို့လူအားဆိုလို့ရှင်စမုရဏအတင်းတော်လိုနှိမ့်ဆက်ညှဉ်းပန်းခြင်းခံနေရတဲ့အပိုင်းရှိတယ်တချို့တလျာဆိုလို့ရှင်အာမိမိကိုမိအယုံကြည်လွန်ကဲခြင်းဒီပြဿနာများလည်းသူတို့မှာရှိတယ်သို့တော်ညာလည်းပဲအေးဖက်အတင်းတို့ရဲ့အဓိကပြဿနာကတော့ခုနပြောတဲ့အာပထမဆုံးဒီချစ်ချင်းမေတ္တာယော့သွားတဲ့ပြဿနာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီသတင်းစကားခုနှစ်ခုဟာဘာကိုရည်ညွှန်းလဲဆိုတော့တမိုင်းအဆက်ဆက်မှာပေါ်ပေါက်လာမဲ့အသင်းတော်များဒီအားနည်းချက်ခုနှစ်ချက်များကိုဘယ်လိုပြန်ပြီးတော့ပြုပြင်ရမလဲနော်ဖျားသခင်ကဘယ်လိုနီးလမ်းများတွေပေးထားလဲပြီးတော့ဘာတွေရက်လက်တွေပေးထားလဲဆိုတဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ်ဒါကြောင့်မဒီသတင်းစကားခုနှစ်ခုဟာအချိန်ကာလအကန့်အသတ်မရှိဘဲနဲ့ခရစ်ယာန်တိုင်းကြုံရမဲ့ပြဿနာတစ်ခုဖြစ်တယ်အဲ့တော့ဒီပြဿနာမျိုးရင်ဆိုင်လာတဲ့အခါမှာဆိုရင်ကျွန်တော်ဘယ်လိုအောင်မြင်ကျော်လွှားနိုင်ရမလဲအဲ့တော့ဒီမှာဆိုလို့ရှိရင်အေးဖက်အသင်းတော်ဒီလေဒီအသင်းတော်ခုနှစ်ပါးစလုံးကိုအကြောင်းကြားထားတဲ့စာပေနော်ဆုံးမထားတဲ့အရာခွန်အားပေးထားတဲ့အရာသူတို့အကုန်ဖတ်တယ်ဘာကြောင့်လဲဆိုတော့
အေးဖက်အသင်းတော်ကိုနိုင်မှာလဲဒီပြဿနာအားလုံးနဲ့နော်ကြုံနေရတာဖြစ်တယ်သို့တော်ညာလဲအထင်ကရပြဿနာကတော့ခုနချစ်ချင်းမေတ္တာရောတဲ့ပြဿနာဖြစ်ပါတယ်ထို့နေ့လကောင်မဲ့ကျွန်တော်လောဒကီအသင်းတော်ဒီလဲအဓိကအဖြစ်တော့မပူမအေးဖြစ်နေတယ်သို့တော်ညာလဲပဲအေးဖက်အသင်းတော်ကြောင့်လဲပြဿနာမျိုးစမုရဏကြောင့်လဲပြဿနာမျိုးမှာလဲဒီလောဒကီအသင်းတော်မှာရှိနေတာဖြစ်တယ်သို့တော်ညာလဲသူ့ရဲ့အဓိကအားနည်းချက်ကတော့မပူမအေးနွေးနေတဲ့ပြဿနာတခုမိမိကိုယ်ကိုမိမိအယုံကြည်လွန်ကဲနေတဲ့ပြဿနာတခုဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီအသင်းတော်ခုနှစ်ပါးရဲ့သတင်းစကားဆိုလို့ရှိရင်ကျွန်တော်တို့ဒီအရာကိုလေ့လာပြီးတော့ကျွန်တော်တို့ကိုပြန်လဲဆန်းစစ်နိုင်ဖို့ရန်အတွက်သခင်ယေရှုခရစ်တော်ဟာဆိုလို့ရှိရင်ဒီဟိုယောဟန်ကိုနော်ဒီသတင်းစကားကိုပေးခဲ့တာဖြစ်တယ်။အဲ့ဒီခေတ်ခါမှာရှိတဲ့အသင်းတော်ကိုပေးခဲ့တယ်လို့အဲ့ဒီခေတ်ခါမှာရှိတဲ့ပြဿနာများဟာဆိုလို့ရှိရင်တမိုင်းတစ်လျှောက်မှာလဲဆက်လက်ကြုံရမယ်ဆိုတဲ့အတွက်ဒီဗျာဒိတ်သဘောတဘာဝအရာပေးထားခဲ့တဲ့အရာဖြစ်တယ်။ဒါကြောင့်မလို့နံပါတ်၁သမိုင်းကိုကျွန်တော်တို့သိဖို့ရန်အတွက်ဖြစ်တယ်။နံပါတ်၂ဗျာဒိတ်အရာဒီပြဿနာများဟာသမိုင်းမှာကြုံလာမှာဖြစ်တယ်။နော်ဒီအရာကိုလည်းဗျာဒိတ်အနေနဲ့ကြိုတင်ပြီးတော့ပြောထားခဲ့တယ်လို့ဒီဝိညာဉ်ရေးပြဿနာများဟာဆိုလို့ရှိရင်အချိန်ကာလမရွေးခရိယန်တိုင်းကြုံရမယ့်ဝိညာဉ်ရေးပြဿနာဖြစ်တဲ့အတွက်ထွက်ပေါက်နော်ကျွန်တော်ကုစားနိုင်ဖို့ရန်အတွက်ဘုရားသခင်ဟာဆိုလို့ရှိရင်ယောဟန်ကိုအကြောင်းကြားပြီးတော့သူ့ရဲ့အသားသမီးများကိုအသိပေးခြင်းဖြစ်တယ်ဆိုတော့ကျွန်တော်တွေးရှိရပါတယ်အဲ့တော့ပထမအဦးဆုံးအနေနဲ့ကျွန်တော်တို့အေးဖက်အသင်းတော်နဲ့စတင်ကြအောင်။ဗျာဒိတ်ခန်းကြီးနှစ်အငယ်၁ကနေခုနှစ်အထိပေါ့နော်ဒါအေးဖက်အသင်းတော်နဲ့ပတ်သက်တဲ့ဖော်ပြထားတဲ့အရာဖြစ်တယ်။အေးဖက်မျိုးရှိသောအသင်းတော်ဤတမန်ကိုဤတို့ရေးရွယ်မာလိုက်လို့လက်ကြလက်ကျဲခုနှလုံးကိုကန်၍ရွှေမီးခွက်ခုနှလုံးအလယ်၌သွာလာတော်သူဤအမိန်တော်ကသင်အကျင့်ကျင့်ချင်းပင်မစွာလှုပ်ဆောင်ခြင်းတီးခန့်ခြင်းဝင်ငါတည်ဤတဲ့နော်အေးဖက်အသင်းတော်နဲ့ပတ်သက်ပြီးတော့သတိပေးတယ်နော်ဒီမှာကျွန်တော်ဗာတွေ့ရှာလို့အသင်းတော်တစ်ခုတိုင်းကိုစကားပြောတဲ့အခါမှာသခင်ယေရှုခရစ်တော်ကသူ့ကိုယ်သူအရင်ဆုံးမိတ်ဆက်တယ်နော်သူ့ကိုယ်သူအရင်ဆုံးမိတ်ဆက်တာကိုကျွန်တော်တွေ့ရှာတယ်အသင်းတော်အလိုက်သူ့ရဲ့မိတ်ဆက်မှုကလည်းမတူတော့လို့ကျွန်တော်တွေ့ရှာဒီမှာသူ့ကိုယ်သူဘယ်လိုမိတ်ဆက်ထားလဲဆိုတော့လက်ကြလက်နိုင်ကြဲခုနှလုံးကိုကန်၍ရွှေမီးခွက်ခုနှလုံးအလင်၌သွာလာတော့သူ၏အမိန်တော်ကဒီမှာဆိုလို့ရှိရင်အသင်းတော်တယ်နော်ရွှေမီးခွက်ခုနှလုံးကအသင်းတော်ပုံဆောင်တယ်အသင်းတော်အလင်မှာသွားလာတယ်ဒီအရာဘာကိုပြန်လဲပြီးတော့ထင်ဟစေလဲဆိုတော့ဝုပြရကျမ်းမှာငါထာရဖျားသည်သင်တို့အလင်မှာသွားလာသည်ကကဘာကုံတိတိုင်အောင်သင်တို့နဲ့ငါရှိသည်သခင်ယေရှုခရစ်တော်ဟာသင်တို့နဲ့အတူလက်ပွန်းတည်းရှိတဲ့အရှင်တယောက်ရဲ့စကားဆိုတဲ့အကြောင်းဒီမှာဆက်လိုက်ပါဖို့ပြရလဲဆိုတော့သင်အကျင့်ချင်းသင်အကျင့်ကျင့်ချင်းပင်မစွာလှုပ်ဆောင်ခြင်းတီးချံခံချုံးငါသိ၏နော်သင်တို့ကငါကောင်းကောင်းသိတယ်သင်တို့တီးခံခဲ့ရတဲ့အရာတွေသင်တို့အကျင့်တွေနော်နောက်ပြီးတော့ပင်ပန်းစွာလှုပ်ဆောင်ခြင်းသခင်ယေရှုခရစ်တော်ဟာအသင်းတော်မှာခုနှစ်ပါးမှာတည်ရှိမဲ့အသင်းတော်တင်သားများအားလုံးနဲ့အတူတကွရှိတယ်ကျွန်တော်တို့ကောင်းကောင်းမွန်မွန်သိတယ်ကျွန်တော်မျက်ွယ်မပြုတ်ဘူးဆိုတဲ့အကြောင်းကိုအရင်ဆုံးသူ့ကိုယ်သူမိတ်ဆက်တယ်ဆိုတာကျွန်တော်တွေးရှိရတယ်ဆက်လိုက်ပြီးတော့ဒီမှာတင်ဒီမတရားသောသူတို့ကိုလက်မခံနိုင်ကြောင်းကို၎င်းတမန်တော်မဟုတ်ပဲတမန်တော်ဖြစ်အယောင်ဆောင်သောသူတို့ကိုစစ်ဆေး၍လက်ပြသောသူဖြစ်သည်ဟုသိကြောင်း၎င်းခန္ဒီနှင့်ပြည့်စုံ၍ငါ၏နာမကြောင့်ဆင်းရဲခံ၍အားမလျှော့ကြောင်းကို၎င်းငါသိ၏တဲ့နော်အာသူတို့အေးဖက်အသင်းတော်မှာကြုံရတဲ့အခက်အခဲပြဿနာများနော်ဒီလိုတမန်တော်မဟုတ်ပဲနဲ့တမန်တော်ကဲ့သို့လက်စားတဲ့သူတွေကြားမှာတိခန့်ချင်းပါရမီအပြင်ယုံကံနေရတဲ့အကြောင်းသိတယ်ဆိုတဲ့အကြောင်းပေါ်ပြတာလေအေးဖက်မျိုးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီခေတ်အခါမှာယောမနိုင်ငံရဲ့သဒ္ဓထမြောက်အကြီးဆုံးမြို့တစ်မြို့ဖြစ်တာကိုကျွန်တော်တွေ့ရတယ်အရာအလုံးဟာဆိုလို့ရှိရင်ပြည့်စုံတယ်တကယ့်အမြို့ကြီးဖြစ်တယ်လူအင်မတန်ထူထပ်တဲ့မြို့တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်အထူးသဖြင့်အေးဖက်မျိုးရဲ့အထင်ကရကတော့အာတမီနတ်ဘုရားပေါ့နော်ကျွန်တော်တို့ဒိုင်ယနာပေါ့ဒါအချစ်နတ်ဘုရားရဲ့မြို့ဖြစ်တယ်အဲ့ဒီအတေမီနတ်ဖျားကိုဆိုလို့ရှိရင်အကျဉ်းချင်းနော်ဒါလူများဖြက်စီးခဲ့တဲ့အခါပြန်ပြီးတော့မုံးမပြင်ဆင်ခဲ့တဲ့ယခုအခက်အခါမှာတော့ဒါဟာဆိုလို့ရှိရင်အန်အော်ဝေယာနော်နတ်ဘိတ်မှာတစ်ခုအနေနဲ့လက်ရှိခေတ်မှာလည်းဒီတတ်မှတ်ထားခဲ့တာကိုကျွန်တော်တွေ့ရှိရဒီအတေမီနတ်ဖျားရဲ့ဟိုဗိမ္မာန်တော်ဟာဆိုလို့ရှိရင်အင်မတန်ကြီးကျယ်တဲ့အခမ်းအနားဖြစ်တာကိုကျွန်တော်တွေ့ရှိရတယ်ထို့အတူအဲ့ဒီအတေမီနတ်ဖျားရဲ့ပရဝံထက်မှာဆိုလို့ရှိရင်လူငင်းချမ်းသာခွင့်ဆိုတဲ့အထူးအခွင့်အရေးဆိုတာရှိတယ်ဒါကြောင့်မလို့ဒီနေအရေးရမှာရှိတဲ့ဒီရာဇို့အသားများဆိုလို့ရှိရင်အဲ့ဒီထဲမှာလာရောက်ခိုးလုံတာတွေရှိတယ်။နောက်အလှူအတန်းတွေအပြည့်အဝရှိတယ်။တစ်ဖက်မှာလဲအေးဖက်မျိုးဟာဆိုလို့ရှိရင် Emperor Worship
ဒီ AG ရဲ့နဲ့ပတ်သက်တဲ့ဒီ AG ကိုပူဇော်ပတာတဲ့ဗိမှန်တော်ဟာဆိုလို့ရှိရင်လေ TV မမိုက်တီရှိနေတယ်ဒါကြောင့်မလို့ဒီနေရာမှာမြို့ကြီးပြကြီးဖြစ်တယ်လူပေါင်းမြောက်များစွာတွာလာနေတဲ့နေရာဖြစ်တယ်အင်မတန်တိုးတက်တဲ့အယူဝါဒပေါင်းမြောက်များစွာရှင်သန်တဲ့နေရာဖြစ်တဲ့အတွက်ခရစ်ယာန်များအနေနဲ့ဒီသူတို့ရဲ့မှန်ကန်တဲ့ထရဖျားကိုကိုးကွယ်ပြုရတဲ့အင်မတန်ပဲခက်ခဲနေတဲ့အချိန်ခါသမ ्या ဖြစ်တယ်ဟုတ်လဲကျွန်တော်တွေးရှိရပါတယ်အထူးသဖြင့် AG ကိုเนาะဒီတက်စာမခံချင်း AG ကိုဝုတ်ပြုတ်ကိုကွယ်ချင်းမပြုတ်တဲ့အရာဟာဆိုလို့ရှိရင်လေဒါသူတို့အတွက်အင်မတန်ခက်ခဲတဲ့အနေအထားတစ်ခုမှရောက်နေတာကိုကျွန်တော်တွေးရှိရတယ်ဒါကြောင့်မသခင်ယေရှုခရစ်တော်ဘာပြောလဲဆိုတော့သင်တို့ရဲ့အခက်အခဲခံစားခြင်းကိုငါသိတယ်တဲ့ဆက်လက်ပြီးတော့ဘာတွေးရှိရလဲဆိုတော့အဲ့ဒီမှာနံပါတ်6မှာဆိုလို့ရှိရင်သို့တော်လဲငါမုန်းသောနီကောလာတပည့်တို့ဤအကျင့်ကိုလဲသင်မုန်းသည်ဟုပြောစရာရှိ၏တဲ့ဒီအဖေအသင်းတို့ကအခြေခံခိုင်တယ်အမှန်တရားပေါ်မှာသူတို့ရက်တီနိုင်တယ်အထူးဖြင့်နီကောလာနီကောလာလို့ပြောတဲ့အခါမှာတမိုင်းကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဒါအန်တီအုတ်မြို့မှာဟိုအသင်းတော်ခုနှစ်ပါးကိုရွေးခဲ့တဲ့အခါမှာဆိုလို့ရှိရင်နီကောလာတယောက်အပါဝင်ဖြစ်တယ်ဒီလူကနောက်ပိုင်းဖောက်ပြန်သွားပြီးတဲ့နောက်ပိုင်းအသင်းတော်ကိုအကြီးအကျယ်ပြဿနာပေးတဲ့လူအယူဝါဒအမှားနဲ့လဲ့ပြားတဲ့လူဖြစ်တယ်ဆိုတာတွေ့ရတယ်ရှင်ဘောလူကနှစ်ပေါင်း90ကကြိုတင်ပြောတယ်မြေခွေးနော်လဲ့ပြားတဲ့လူပါဆိုလို့ရှိရင်လာမယ်ဆိုတဲ့အကြောင်းကိုကြိုတင်ပြောထားတဲ့ကဲ့သို့ပဲယခုအချိန်မှာဆိုလို့ရှိရင်အေးဖက်မှာဒီနီကောလာရဲ့တုံ့တင်မှုဟာဆိုလို့ရှိရင်ဒီအသင်းတော်ကိုအတွင်းကနေပြီးတော့ဒီပျက်စီးအောင်စ조사နေတဲ့အပိုင်းတော်ကိုကျွန်တော်တွေ့ရှိရတယ်။သို့တော်ညာလည်းပဲအေးဖက်အသင်းတော်ဟာဆိုလို့ရှိရင်ဤအယူဝါဒအမှားကိုကောင်းကောင်းသိတယ်။သူတို့တော်လန့်တယ်။ဒီအရာသူတို့လက်မခံဘူး။ဒါမှမဟုတ်ဒီမှာဆိုလို့ရှိရင်ဘာကလေးဘယ်လိုပြောလဲဆိုတော့ယနေ့ခေတ်ခါမှာအင်မတန်တိုးတက်တဲ့မြို့မှာအင်မတန်တိုးတက်တဲ့ယဉ်ကျေးမှုကြားမှာခရစ်ယာန်တွေရက်တီဖို့အင်မတန်ခက်ခဲတယ်ဆိုတဲ့ဒီမိခွန်အေးဖက်အသင်းတော်ကဖြေထားပါတယ်အင်မတန်တိုးတက်တဲ့အယူဝါဒပေါင်းမြောက်များစွာနတ်ဘုရားတွေကိုလူပေါင်းမြောက်များစွာဆိုလို့ကိုးကွယ်နေတယ်ထို့အတူရာဇဝတ်သားများဟာဆိုလို့ရှိရင်ဒီအဒီမင်းနတ်ဘုရားရဲ့ဗိမာန်တော်မှာလာရောက်ခိုးလုံနေတဲ့အပိုင်းနေတော့ဒါကြောင့်မို့အယူဝါဒပေါင်းမြောက်များစွာရှိနေတဲ့ဂျာမထို့အတူနီကောလာအကဲသို့သောအယူဝါဒဖောက်ပြန်နေတဲ့လူဟာအတွင်းမှာပြက်လဲပြီးဒုက္ခပေးနေတဲ့ဂျာမသူတို့ကဆိုလို့ရှိရင်ယုံကြည်ခြင်းကိုခိုင်မာစွာသူတို့ယက်တီနေနိုင်တာကိုကျွန်တော်တွေ့ရှိရတယ်ဒါတော့အေးဖက်အသင်းတို့ရဲ့အာသာချက်သူတို့ချီးမွမ်းထားတဲ့အရာလေးတစ်ခုဖြစ်တယ်သို့တော်ညာလည်းပဲတဲ့သူတို့မှအားနဲ့ချက်ကိုလည်းဆက်လက်ပြီးဖော်ပြတာကျွန်တော်တွေ့ရှိရတာအငယ်လေးမှာဘယ်လိုဖော်ပြလဲဆိုတော့သို့တော်လည်းသင်သည်ရှေးဦးစွာသောချစ်ချင်းမေတ္တာရောပြီးဟုသင်တိုင်းအပြစ်တင်စရာရှိ၏ထို့ကြောင့်သင်သည်မရွေးရော့မီအရင်နေရာအရက်ကိုအောက်မေ့လော့နောင်တရလော့ရှေးဦးစွာအကျင့်ကိုကျင့်လော့ဒုံမုတ်သင်ရှိရသောငါသည်အလင်းအမြန်လာမီနောင်တမေ့ရနေသင်ဤမြူးခွက်ကိုနေရာမှရွှေ့မီဒါပေမဲ့သူတို့မှာအားနည်းချက်ကလေးကတော့တဲ့နော်။ဘာဖော်ပြရလဲဆိုတော့ရှေးဦးစွာသောချစ်ချင်းမေတ္တာယော့ပြီနော်။ကျွန်တော်ခရိယံတမိုင်းမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ပြဿနာတစ်ခုဟာအများနဲ့ကြုံနေခက်ဆက်ဆက်မှာ။မှန်ကန်စွာဘလို့ကိုးကွယ်ရမလဲ။အခြေခံယုံကြည်ချက်ကိုမှန်ကန်စွာဘလို့နားလည်ရမလဲဆိုတဲ့အရာနဲ့တပြိုင်တည်းမှာပဲချစ်ချင်းမေတ္တာပြည့်ဝတဲ့ယုံကြည်သူတယောက်ဘလို့ဖြစ်ရမလဲ။ဒီနှစ်ခုကိုတပြိုင်တည်းထိမ့်သိမ့်ဖို့ရန်အတွက်တမိုင်းတခြားမှာအင်မတန်ခက်ခဲတာကိုကျွန်တော်တွေးရှိရတယ်။အေးဖက်အသင်းတော်ဟာဆိုလို့ရှိရင်လည်းဒီပြဿနာသူတို့ကြုံရတယ်။သူတို့အနေနဲ့မှန်ကန်တဲ့အခြေခံယုံကြည်ချက်တွေသိတယ်။အမှန်နဲ့အမှောက်ကောင်းကောင်းဝေဖန်ပိုင်းချနိုင်တယ်။လက်ပြားမှုတွေလည်းကောင်းကောင်းနားလည်တော်ညာလည်းပဲ။ခုနပြောတဲ့လုံလောက်တဲ့ခရိယန်တယောက်ရှစ်သိမ့်ရှစ်အပ်တဲ့ချစ်ချင်းမေတ္တာယော့ပါနေတဲ့အကြောင်းကိုကျွန်တော်တွေးရှိရတယ်။ဆိုလိုချင်တာကတော့လောက်တဲ့အရာတွေအားလုံးပေါ်မှာအသည့်အဖြစ်လုပ်ပြီးတော့နှလုံးသားချစ်ချင်းမေတ္တာအားနည်းနေတယ်ဆိုတဲ့အပိုင်းကိုကျွန်တော်တွေးရှိရတယ်။တစ်ဖက်ကလည်းကျွန်တော်ပြောမယ်ဆိုလို့ရထရဖျားကိုကိုနဲ့ဆက်ဆံတဲ့သူကိုကိုနဲ့အမြတ်ချစ်ပါဆိုတဲ့အခန်းကဏ္ဍယော့နေတယ်။တင်းဖျားနဲ့ထရဖျားကိုဆင်ကျွန်တော်အကျွမ်းမဲ့ချစ်ပါလို့ပြောတဲ့အခါကျတော့နော်ဒီပါရီရှဲကဲတူပဲဗိမာန်တော်တို့သွားတဲ့ပုံမှန်လှုပ်ရှားရှိတာအကောင်းဆုံးလှုပ်တဲ့အမှန်ကန်ဆုံးကြိုးစားလှုပ်ဆောင်နေတဲ့အချိန်မှာပဲတစ်ဖက်မှာကျွန်တော်မေတ္တာအားနည်းလာနော်မေတ္တာအားနည်းလာဒီအရာအင်မတန်မှပြအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်တက်တာမှာမှန်ကန်တဲ့အရာမှန်ကန်တဲ့အခြေခံယုံကြည်ချက်များကိုသိဖို့အင်မတန်မှအရေးကြီးတယ်လို့ပဲကျွန်တော်တို့မေတ္တာပြည့်ဝဖို့မေတ္တာနဲ့တရားနဲ့တရားဆက်ဆံနိုင်ဖို့အင်မတန်မှပဲအရေးကြီးပါတယ်တခါလေကျရင်ကျွန်တော်တို့ရဲ့ဒီဖြတ်မှတ်ခြင်းကသူတစ်ပါးကိုရှုတ်ချစရာသူတစ်ပါးကိုသိငဲအောင်ပြုလုပ်တဲ့အပြုအမူလည်းရှိနေတတ်တယ်ဒါကြောင့်မို့ဖျားကိုချစ်ရမယ်လူကိုချစ်ရမယ်ဆိုတော့ဒီဟန်ချက်ညီတဲ့ခရိယန်တယောက်ရဲ့ဟိုယက်တီမှုဟာအရေးကြီးတယ်ဆိုတဲ့အကြောင်းကိုဒီမှာအေးဖက်အသင်းတော်ကိုပြောထားတယ်သူတို့အနေနဲ့အမားများကိုကောင်းသိတယ်သောတော်ညာလည်းပဲမေတ္တာတော့ယော့နေတယ်ချစ်ချင်းမေတ္တာပြည့်ဝတဲ့ခရိယန်တယောက်တော့မဟုတ်ဘူးမှန်ကန်တဲ့အရာများကိုသူတို့လှုပ်ဆောင်နေတယ်
တိုးတော်ညာလည်းပဲမေတ္တာအပြင်အနှဲငယ်တဖြည်းဖြည်းယော့လာပြီ။ဘာကြောင့်လဲဆိုတော့ကျမ်းစာကဘယ်လိုဖော်ပြလဲဆိုတော့ချစ်ချင်းမေတ္တာသည်ပညာတရားကိုပြည့်စုံစေတာဖြစ်တယ်တဲ့နော်။ကျွန်တော်နဲ့ချစ်ချင်းမေတ္တာမပြည့်မပါဘဲနဲ့ကောင်းမြတ်ချင်းမြတ်ကိုကျွန်တော်လုပ်နိုင်တယ်။တိုးတော်ညာလည်းပဲဒီချစ်ချင်းမေတ္တာမပါလာတဲ့ခါမှာအတန်မီတဲ့လင်းကွင်းကဲသို့သာလင်းဖြစ်တယ်။ဒါကြောင့်မလို့အေးဖက်အသိန်းတော်ရဲ့အားနဲ့ချက်ကိုပြန်လဲထောက်ပြထားတာကိုကျွန်တော်တွေးရှိရတယ်။ဆက်လို့နောင်တရပါတဲ့။နောင်တရပါလို့ပြောတဲ့ခါမှာကျွန်တော်တို့သွားတဲ့လမ်းကနေမှတဖန်ပြန်လဲလာ။တားထွေးကဲသို့နောင်တရပါတဲ့။သို့မဟုတ်ရင်မိဘကိုရွှေ့လိုက်မယ်နော်။ကျွန်တော်တို့အနေနဲ့ဘုရားသခင်အင်္ဂလိပ်တဲ့စကားအလင်းတရားကိုထွန်းလင်းပြန်တောင်းဝန်ရှိတယ်။ကျွန်တော်အနေနဲ့ဖယားကိုချစ်တဲ့သူကျွန်တော်ချစ်ချင်းမေတ္တာသည်လဲသူတို့ဘာကိုအလင်းပေးဖို့ရန်အတွက်ကိုပတ်ဝန်းကျင်မှာရှိတဲ့သူတွေအတွက်ကျွန်တော်ချစ်ချင်းမေတ္တာဟာဆိုလို့ရှိရင်ချစ်ချင်းမေတ္တာအားဖြင့်ကျွန်တော်နှွေးထွေးဖို့ရန်တောင်းဝန်ရှိတယ်။သို့တော်ညာလည်းပဲကျွန်တော်ဤကဲ့သို့ဒီအမှန်တရားကိုယက်တည်တယ်သို့တော်ညာလည်းပဲအလင်းတရားကိုဆက်လိုက်ပြီးထွန်းလင်းဖို့ရန်အတွက်ပြက်ကွက်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်လက်ထက်အလင်းတရားကိုရွှေ့လိုက်မယ်။ဘုရားသခင်ကဒီလူတယောက်ကိုအသုံးပြုခြင်းနဲ့အခွင့်အရေးပေးတယ်သို့တော်ညာလည်းဒီအရာကိုကျွန်တော်တို့အသုံးမပြုဘူးဆိုလို့ရှိရင်တော့တခြားတယောက်လက်ထဲကိုပြန်လဲပြီးတော့ဒီအလင်းတရားကိုလွှဲအပ်ပေးတဲ့သူပဲအေးဖဲ့မြို့ရဲ့အန်ဒီရဲ့ရှိတယ်ထို့အတူကျွန်တော်တို့ကိုကျွန်တော်ပြန်လဲပြီးစဉ်းစားရမှာဖြစ်တယ်ကျွန်တော်တို့အနေနဲ့ယခုလောကီအသင်းတော်မှာအသက်ရှင်နေထိုင်တော့ညာလည်းပဲကျွန်တော်မှာဒီပြဿနာကလည်းရှိနေတယ်ဘာကြောင့်လဲဆိုတော့အချိန်ကာလမျိုးရှိနေပြဿနာများဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့မှန်ကန်သောအရာများကိုဘယ်လိုလုပ်အောင်မလဲဆိုတာလေ့လာတဲ့သူပဲတစ်ဖက်ကလည်းချစ်ချင်းမေတ္တာမလျော့တဲ့ယုံကြည်သူများဖြစ်ဖို့အရေးကြီးတယ်ဆိုတော့ဖော်ပြထားကျွန်တော်တွေးရှိရတာသို့တော်လဲငါမုံသောနီကိုလာတပည့်တို့ဤအကျင့်ကိုလည်းတင်ဒီမုံသည်ဟုပြောစရာရှိအမားတို့ကောင်းမွန်ဝေဖန်ပိုင်းချနိုင်တယ်ဝိညာဉ်တော်သည်အသိတော်ကိုအဘယ်သို့မိန့်တော်မူသည်ကိုနားရှိတော်သူမိတကကြားပါစေအကျင့်သူသည်အောင်မြင်၏ထိုသူသည်ငါ၏ဖျားသခင်ပရတိဥယျာဉ်၌ရှိတော်အသက်ပင်အသီးကိုစားစေခြင်းကငါအခွင့်ပေးမည်တဲ့ဆက်လိုက်ပြီးတော့ဂတိပေးထားတယ်အောင်မြင်တော်သူဟာဆိုလို့ရှိရင်ဖျားသခင်ရဲ့ပရတိသူဥယျာဉ်မှာဆိုလို့ရှိရင်အသက်ပင်အသီးကိုစားရမယ်ဆိုတဲ့အကြောင်းပြန်လဲသတိပေးထားတာကျွန်တော်တွေ့ရှိရပါတယ်ဒါတော့အေးဖက်အသင်းတော်နဲ့အဲ့ဒီအခစ်အခါမှာရှိတဲ့အေးဖက်အသင်းတော်ကိုသတိပေးထားတဲ့ကဲ့သို့ပဲဒီအေးဖက်အသင်းတော်ရဲ့တကြိမ်နဲ့ပြဿနာဖြစ်တဲ့ AD 31ကနေမှတရားအတော်အတွင်းမှာရှိတဲ့ခရိယန်တွေရဲ့ပြဿနာဟာဆိုလို့ရှိရင်တထက်တည်းကြတာကိုလည်းကျွန်တော်တို့အံ့ဩစွာကျွန်တော်တွေ့ရှိရပါတယ်ဒါကြောင့်မလို့ဟိုကျွန်တော်တို့ဒီအရာတွေကိုလေ့လာတဲ့အခါမှာဆိုလို့ရှိရင်ဒီနေ့ကျွန်တော်လောဒကီအသင်းသူအသင်းသားများကြားမှာဆိုလို့ရှိရင်လေခုနပြောတယ်မပူမအေးရှိတဲ့ကဲ့သို့ပဲပထမရဲ့အချစ်ရော့နေတဲ့ယုံကြည်သူမြောက်များစွာရှိတယ်ဒီသတင်းစကားကယနေ့ကျွန်တော်တို့အတွက်လဲအင်မတန်မှအရေးကြီးတဲ့သတင်းစကားတစ်ခုဖြစ်တယ်ဆိုတာတွေ့ရတယ်ဆက်လိုက်ပြီးတော့စမုရဏမြို့၌ရှိသောအသင်းတော်ဤတမန်ကိုဤသို့ရေး၍မာလာဤအဦးဆုံးသောသူနောက်ဆုံးသောသူရီးဟူသောအရင်တည်၍အသက်ရှင်လျက်ရှိသောသူဤအမိန့်တော်ကဒီနေရာမှာသခင်ယေရှုခရစ်တော်ဟာသူ့ကိုသူမိတ်ဆက်တယ်။ဒါမဲ့မိတ်ဆက်ပုံကတော့အသင်းတော်အနေထားလိုက်ပြောင်းလဲသွားတာကိုကျွန်တော်တွေ့ရှိရတယ်။ပထမမှာသလိုရှိရွှေမီခွက်အလဲမှာသွားတော်သူယခုကတော့ဘယ်လိုပြောလဲဆိုတော့အဦးဆုံးသောသူနောက်ဆုံးသောသူဒီဟုသောအရင်တည်၍အသက်ရှင်လျက်ရှိသောသူဤအမိန့်တော်ကဒီနေရာမှာသလိုရှိစမုရဏအသင်းတော်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီအသင်းတော်အင်မတန်မှမေဒုက္ခဆင်းရဲခံခဲ့ရတဲ့အသင်းတော်တစ်ခုဖြစ်တယ်။လူပေါင်းမြောက်များစွာရစ်ဆက်စွာအသက်ခံခဲ့ရတဲ့အသင်းတော်တစ်ခုဖြစ်တယ်။ယုံကြည်ချက်ထွက်အသက်ပေါင်မြောက်များစွာပေးခဲ့ရတယ်။တကယ်ကတော့သူ့ကိုယ်သူဘယ်လိုမိတ်ဆက်လဲဆိုတော့အဦးဆုံးသောသူနောက်ဆုံးသောသူဒီဟုသောအရင်တည်းအသက်ရှင်လို့ရှိသောသူဤအမိန့်တော်ကတိဗေကသူဒီအရာများကိုရင်ဆိုင်ခဲ့ပြီ။အခုယနေ့ရှင်နေတဲ့အရှင်အားပေးထားတဲ့စကားတစ်ခုဖြစ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်။သင်အချင်းချင်းချင်းဒုက္ခခံချင်းဆင်းရဲချို့ငါတည်ဤသို့တော်လည်းတင်သည်ကြွယ်ဝပြည့်စုံခြင်းရှိ၏ယူရလူဖြစ်ရောက်ဆောင်၍ယူရလူမှမဟုတ်စာရာဤအပေါင်းအသင်းဖြစ်တော်သူတို့၏ကဲ့အချင်းကိုလည်းငါသိ၏တဲ့စမုရဏမြို့ဟာဆိုလို့ရှိရင်လဲဒီ music ဒေဂီတာသိပ်ပံအပြင်တိုးတက်တဲ့မြို့လေးတစ်မြို့ဖြစ်ပါတယ်သို့တော်ညာလည်းပဲအထူးသဖြင့်ဒီစမုရဏအသင်းတော်ရဲ့ရင်ဆိုင်တဲ့အရာ AD တရားနောက်ပိုင်းမှာဆိုလို့ရှိရင်เนาะကျွန်တော်ရင်ဆိုင်တဲ့ပြဿနာလို့ပြောလို့ရတယ်တထက်တဲကြတော့ကျွန်တော်တွေ့ရှိရတယ်။စမုရဏလက်ရှိစမုရဏအသင်းတော်မှာယင်ဆိုင်ရတယ်။ဒီပြဿနာဆိုလို့ရှိရင် AD 100နဲ့300ကြားမှာရှိတယ်။ခရိယန်တွေတထက်တဲယင်ဆိုင်ရတဲ့ပြဿနာမျိုးလဲဖြစ်တာကိုကျွန်တော်တွေ့ရှိရတယ်။အဲ့ဒီတော့စမုရဏမြို့ဟာဆိုလို့ရှိရင် the emperor worship ဒီယောမအေဂိကိုနော်
မဖြစ်မနေကိုးကွယ်ဖို့ရန်အတွက်ပြဋ္ဌာန်းတဲ့မျိုးတို့မျိုးဖြစ်တယ်အဲ့ဒီမျိုးမှာဆိုလို့ရှိရင်တို့ဝုတ်ပြုတ်ကူးဝဲချံဖြင့်တို့လက်မှတ်တွေတို့ထုတ်ပေးတယ်ခရစ်ယာန်များအတွက်အင်မတန်မှပဲခက်ခဲတဲ့အချိန်အခါဖြစ်တာကိုကျွန်တော်တွေ့ရှိရဆက်လိုက်ပြီးတော့ဒီမှာယူဒလူဖြစ်ရောင်ဆောင်ရယူဒလူမှာမဟုတ်ဂျူးများဟာဆိုလို့ရှိရင်လေဒီနတ်အယူဝါဒကိုးကွယ်တဲ့သူများနဲ့ပေါင်းပြီးတော့ခရစ်ယာန်များကိုပြန်လည်တိုက်ခိုက်တယ်ခရစ်ယာန်များကိုပြန်လည်ပြီးတော့ကြောက်တုံးတဲ့အပိုင်းတွေရှိတယ်ဒါတော့တို့အင်မတန်ခက်ခဲတယ်တို့ရဲ့သတင်းတွေအားလို့ရှိရင်ခုနပွဲတော်စားချက်မဲ့လူအသက်တတာတို့နော်အများကြီးဒီအသင်းတော်ဟာဆိုလို့ရှိရင်ဟိုအသက်ပေါင်းမြောက်များစွာကိုယဉ်နီးခဲ့ရတယ်အသင်းတော်တခုဖြစ်တာကိုလည်းကျွန်တော်တွေ့ရှိရဒါကြောင့်မသခင်ခရစ်တော်ကသူ့ကိုယ်သူဘယ်လိုမိတ်ဆက်တာလဲဆိုတော့အဦးဆုံးသောသူနောက်ဆုံးသောသူဒီဟူသောအရင်သေး၍အသက်ရှင်လျက်ပြန်လည်ရှင်းမြထားမြောက်တဲ့အရှင်ကိုမင်းတို့မှားလိုက်တယ်သတင်းစကားနော်ဂတိစကားတခုလည်းဖြစ်တယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်တင်းတို့ဒီခံရမိအရာတစ်စုံတစ်ခုကိုမှမကြောက်နဲ့တင်တို့ဒီစုံစမ်းချင်းကိုခံရမိအကြောင်းမာနသည်တင်တို့တွင်အချုပ်ကိုထောင်ထဲ၌လောင်ထား၏တင်တို့ဒီဆယ်ရက်ပတ်လုံးဆင်းရဲဒုက္ခကိုခံရကြလိမ့်မည်တေသည့်တန်အောင်တစ္ဆာဆောင်လို့ဒုပြုလေအသက်တရဖူကိုငါပေးမည်တဲ့ဒီမှာတင်တို့ဒီဆယ်ရက်ပတ်လုံးဒီနေရာမှာဆိုလို့ရှိရင်ဒီဟိုစမုနာအသင်းတော်နဲ့ဒါကလီရှင်းရဲ့ဆနစ်တာနော်ဆနစ်တာနှိမ့်ဆက်ညင်မှခဲ့တဲ့အရာနဲ့ပတ်သက်ပြီးတော့ဒီမှာဆိုလို့ရှိရင်ပေါ်ပြထားတာကိုကျွန်တော်တွေ့ရှိရတယ်။နော်။ဒီဒါယိုကလီရှင်းလက်ထက်မှာဆိုလို့ရှိရင်ဒီခရစ်ယာန်မြောက်များစွာ AD 303ခုနှစ်မှာမှနော်တော့ Edit of Milan နော်ဒီခရစ်ယာန်များကိုလူငင်းချမ်းသာခွင့်ပေးတဲ့ဒါ Constantine the Great ဒီအမိန်ထုတ်ပြန်လာတဲ့နောက်ပိုင်းမှာဒါလည်းဒါနှိမ့်ဆက်ညမ်းချရရက်တန့်သွားတာကိုကျွန်တော်တွေ့ရှိရမှာ။ဒါမှဒီမှာဆိုလို့ရှိရင်ဟိုအသင်းတော်ခုနပါးရဲ့ကြုံခဲ့တဲ့အရာမှာသခင်ခရစ်တော်သူ့ကိုယ်သူအမြဲမိတ်ဆက်တယ်နော်။ဒီအေးဖက်အသင်းတော်ကိုသူတမျိုးမိတ်ဆက်တယ်မင်းတို့ငါတိတယ်ငါမင်းတို့ ਨੇ အမြဲတူရှိတယ်တစ်ဖက်ကလည်းစမုရဏဒုက္ခအင်မတန်ပြင်းထန်စွာခံရတဲ့အသင်းသူသင်သားများငါဒီအရင်သေးတယ်အခုပြန်လဲရှင်းမြထမြောက်တယ်နော်ဒီဂရိစကားနဲ့သူဟာလို့ရှင်သူကသူမိတ်ဆက်ပြီးတော့မှသူတို့ခွန်အားပေးတာကိုကျွန်တော်တွေ့ရှိရတယ်သေသည့်တန်အောင်သစ္စာဆောက်တော့သူပြုလဲအသက်တရဖူငါပေးမိတဲ့ဝိညာဉ်တော်ဒီအလင်းအသင်းတော်ကိုအာအဘဲတော့မိတ်တော်မူဒီကိုနားရှိတော်သူမူဒီကကြားပါစေအောင်မြင်သောသူကိုဒုတိယသေခြင်းတည်မငင်းစေရ။ကျမ်းစာထဲမှာဘယ်လိုဖော်ပြလဲဆိုတော့ခန္ဓာကိုတတ်နိုင်တဲ့ယန္တူတာလဲကျွန်တော်စိုးရမှာ။နော်။အာဝိညာဉ်ကိုတတ်နိုင်တဲ့သူပေါ့နော်။ခန္ဓာကိုတတ်နိုင်တဲ့သူကိုကျွန်တော်စိုးရင်စရာမလိုဘူး။ဒုတိယသေခြင်းဆိုတာကျွန်တော်ရဲ့ခန္ဓာအသက်ဝိညာဉ်ကိုအပိတချုပ်ငင်းစေမယ်သေခြင်းဖြစ်တယ်နော်။ဒီကဲ့သို့ဤကဲ့သို့ယနေ့ကျွန်တော်ရေဆိုင်ကြုံရတဲ့အခက်အခဲများသည်ခန္ဓာကိုယ်ကိုသာတတ်နိုင်တဲ့ယန္တူတာဖြစ်တယ်။သူအားပေးထားတာကိုကျွန်တော်တွေ့ရှာသေသည့်တိုင်အောင်သစ္စာဆောက်တော့တို့ပြုလေတတ်တရဖူကပြေးမယ်စမုရဏအသင်းတော်ကိုလည်းအခင်ရှုခရစ်တော်ကအားပေးထားတာကိုကျွန်တော်တွေ့ရှိရပါတယ်ဒီအရာဒီလည်းယနေ့ကျွန်တော်တို့အတွက်အခက်အခဲများကိုကြုံနေမျောလင်းခြင်းမဲ့တဲ့အချိန်မှာသခင်ခရစ်တော်ပြန်လဲတရေရပါငါဒီအရင်သေးတယ်ပြန်လဲရှင်ပြထမြောက်တယ်တေသည့်တန်ကိုသစ္စာဆောင်ဒုတိယသေခြင်းဒီသင်တို့ကိုမငင်းစေရဘူးဆိုတဲ့အားပေးစကားယနေ့ကျွန်တော်တို့အတွက်လည်းအင်မတန်မှပင်အကျိုးသက်ရမှုလက်တွေ့ကျတဲ့တဲ့င်းစကားတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တွေ့ရှိရတယ်ကျွန်တော်ဆက်လိုက်ပြီးတော့ပေရဂန်အသင်းတော်နဲ့ပတ်သက်ပြီးပြတဲ့သတင်းစကားကိုကျွန်တော်ဆက်လက်လေ့လာသွားကြမှာဖြစ်တယ်။ပေရဂန်မြို့နယ်ရှိသောအသင်းတော်ဤတမန်တို့ကိုဤသို့ရေးရမာလာဤထက်သောတန်လျက်ရှိသောသူ၏အမိန့်တော်ကကျွန်တော်အမြဲတမ်းသတိထားမိတယ်နော်အသင်းတော်တစ်ခုရဲ့ဒီအနေအထားပုံမှာမူတူပါသခင်ယေရှုခရစ်ကသူ့ကိုယ်သူပြောင်းလဲပြီးတော့မိတ်ဆက်တာကိုကျွန်တော်တွေးရှက်တယ်။ထက်သောတန်လျက်ရှိသောသူ၏အမိန့်တော်ကတဲ့နော်ထက်သောတန်လျက်ရဲ့တဘာဝကကျမ်းစာထဲမှာဘယ်လိုပေါ်ပြလဲဆိုတော့ဒါနှုတ်ကပတ်တော်ကိုဆိုလိုရင်းဖြစ်တယ်တဲ့အကျင့်ချင်းတဲ့အကျင့်ကျင့်ချင်းကို၎င်းစာရိုင်းရာဇပ်ပလင်ရှိရာအယက်တိဟုသောတင်းဤနေရာအယက်ကို၎င်းငါတိဤဒီနေရာမှာဆိုလို့ရှိရင်စာရိုင်းရာဇပ်ပလင်နော်ဒီမှာဖော်ပြထားတာကိုကျွန်တော်တွေးရှက်တယ်ပြဿနာတစ်ခုတည်းပဲအဲ့ဒီနေရာမှာဆိုလို့ရှိရင် Greek ရဲ့နတ်ဘုရား Zeus ရဲ့ဘိမှန်တော့အကြီးရှိတယ်နောက်ထူမွေနတ်ဘုရားနော်မွေနတ်ဘုရားမလည်းအဲ့ဒီမှာနေရာရှိတယ်ဒီမွေနတ်ဘုရားဆိုလို့ရှိရင်ဒီဖျားနာတဲ့သူများကိုပျောက်ကင်းစေတယ်ဆိုတော့ဒီအယူဝါဒနော်ဒီဒါအယူဝါဒအယူသီးမှုเนาะဒီနတ်ယူဝါဒများနဲ့ပြေဝနေတဲ့မျိုးတမျိုးဖြစ်တယ်ဒါကိုလည်းကျမ်းစာဓမ္မဆိုလို့ရှင်စာတိုင်းရဲ့ယာဇပလင်ရှေ့အရက်เนาะဒီကိုဘဟုပြုတ်ပြီးတော့မှเนาะဖျားသခင်ရဲ့ဒီဖြောင့်မချင်းတရားကိုဆန့်ကျင်သောအရာနမိတ်လက္ခဏာများနဲ့ဒီယုံကြည်သူများကိုဒီလမ်းလွဲစေတဲ့ဌာနတစ်ခုဖြစ်တာကိုကျွန်တော်တွေ့ရှိရတာသို့တော်ညာလည်းပဲစာတိုင်းဤနေရာ၌သင်တို့တွင်အသေးသက်ချင်းကိုခံရသောအနိပတ်သည်တစ္ဆာရှိ၍ငါဘက်၌တတိခံရသောနေ့ရက်ကာလ၌ပင်တင်သည့်ငါ၏နာမကိုဆွဲကြံ၏ငါ၏ယုံကြည်ခြင်းတရားကိုမစွန့်မပေတဲ့
ဒီနေရာမှာဒီ Emperor Worship နဲ့ပတ်သက်တဲ့အရာမှာတော့လောကောင်ဒီ Zeus ဒီနတ်ဘုရားပတ်သက်တဲ့အရာမှာတော့လောကောင်ကျွန်တော်တို့အနေနဲ့ဒီအသင်းတော်ထဲကိုဝင်ရောက်လာတဲ့အခါမှာယုံကြည်ခြင်းအဖြစ်ယက်တည်ခဲ့တဲ့လူတွေအများကြီးရှိတယ်အထူးသဖြင့်ဒီ Emperor Worship ဒီရှိဦးတဲ့နော်ဒီမှာဆိုလို့ရှိရင်အထူးသဖြင့်ရောမနိုင်ငံအင်မတန်ကြီးကျယ်လာတဲ့အခါမှာမြို့တွေရွာတွေရာဆိုလို့ရှိရင်ဒီအေဂီကိုနော်မျက်နာလို့တဲ့အပိုင်းတွေရှိတယ်အေဂီနဲ့ပတ်သက်တဲ့ဗိမာန်တွေသူတီထောင်တဲ့အေဂီကိုကိုးကွယ်တဲ့သူတို့ရဲ့မြို့ရွာပေါ်သစ္စာတည်ရမယ်ဆိုတဲ့ဒီအယူဝါဒဆိုနေရာတကာပြန့်နှံ့နေတဲ့အချိန်မှာသာရဖျားကိုနံပါတ်1ထားတယ်ကယ်တင်ရှင်ယေရှုခရစ်ကိုအတွက်တာလေဘဝအသက်ကိုပေးတဲ့ခရစ်ယာန်များအတွက်တကယ်ကိုဒါအတိုက်အခံတစ်ခုဖြစ်လာဒီအရာများကိုမပါဝင်မှုဆိုလို့ရှိရင်လေသူတို့အနေနဲ့ဒီ social punishment ပေါ့နော်ကျွန်တော်ကဒါလူလူအပြစ်ပေးခြင်းเนาะကြောက်ကျင့်ထားခြင်းပေါဝင်ခြင်းမှာခံရတယ်ပါဝင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ယုံကြည်ချက်အားဖြင့်เนาะဒါတိုက်ရဆန့်ကျင်နေတဲ့အရာတွေဖြစ်တယ်ဆိုတော့ယနေ့ကျွန်တော်တို့ဒီအတိုင်းအတာဒီအတိုင်းအတာကိုကျွန်တော်တို့လက်ရှိအနေထားနေတာကိုကျွန်တော်နားလည်လို့ရတယ်ပါဝင်လည်းမဖြစ်မပါဝင်လည်းမဖြစ်သို့တော်ညာလည်းဒီမှာဆိုလို့ရှိရင်ကျမ်းစာဘယ်လိုဖော်ပြလဲဆိုတော့တင်တို့တွေအသေးသက်ချင်းကိုခံရသောအန်တီပတီတသာရှိ၍ငါဘဲ၌တသက်ခံသောနေ့ရက်ကာလတွင်ပင်တင်သည်ငါ၏နာမကိုဆွဲကြင်ငါ၏ယုံကြည်ခြင်းတရားကိုမစွန့်မပေးတဲ့နော်ဒီထက်မှာအန်တီပတ်ဆိုတဲ့ပုဂ္ဂိုလ်ကတော့ဟိုတမိုင်းမှာအတိအကျဖော်ပြထားတာမရှိဘူးသို့အညာလည်းပဲကျွန်တော်အဖွဲ့အစည်းလိုက်ကျွန်တော်ဗာနားလေရလဲဆိုတော့ယုံကြည်ခြင်းအတွက်အသက်ပေးတဲ့လူတွေနော်ပေရဂန်အသင်းတော်မှာယုံကြည်ခြင်းအတွက်အသက်ပေးတဲ့လူတွေရှိတယ်ဒီအတွက်ကိုလည်းချီးမွမ်းထားတယ်နော်အားပေးထားတာကိုကျွန်တော်တွေ့ရှိရတယ်သောသောညာလည်းပဲတဲ့တစ်ဖက်ကအာနာကျောက်ပြန်လဲဖော်ပြထားတွေ့ရတယ်သောသောလည်းဣသေလအမျိုးသားတို့သည်ယုတ်ထုရှိမှပူဇော်သောရစ်ကောင်ကိုစားစေခြင်းက၎င်းမတရားသောမေထုံကိုပြုစေခြင်းက၎င်းထိမိ၍လဲเสียအရာကိုသူတို့ရှိ၌ချထားမိအကြောင်းဘာလဲမင်းကိုအကြံပေးသောသူသည်ဟုသောဘာလဤအယူကိုဆွဲလန်းသောသူတို့သည်တင်တို့ဤနေရာ၌ရှိရသည်ဖြစ်၍တင်၌အနေငယ်သောအပြစ်တင်เสียရှိ၏တဲ့ဒီနေရာမှာတစ်ဖက်ကလည်းเนาะအော်အဲ့ဒီခေတ်အခါမှာဆိုရင်တော့ကျွန်တော်စားချင်းတောက်ချင်းဒီရုပ်တုတွေအရှိမပူဇော်တဲ့เนาะအစားအသောက်တွေမြောက်များစွာရှိတယ်။နောက်ဒီပွဲလန်းသဘင်တွေเนาะဒီပွဲလန်းသဘင်တွေသူတို့အနေနဲ့ရှောင်လွှဲလို့မရဘူး။ဒီပွဲလန်းသဘင်ပါဝင်ပြီဆိုလို့ရှိရင်လည်းခုနမူရီတောက်စားချင်းနဲ့လမ်းဆုံးသွားတဲ့အရာတွေအများကြီးရှိတယ်။မပါဝင်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအခွင့်အရေးတွေမြောက်များစွာဖြတ်တောက်ချင်းခံရတဲ့ဆုံးမချင်းခံရတဲ့အပိုင်းတွေရှိဒီအထဲမှာမှဒီယုံကြည်သူထဲမှာမှာဘာလံခဲ့သူတော့เนาะဟိုးဘက်ဒီဘက်ညှိနိုင်ပြီးတော့เนาะအခွင့်အရေးအတွက်နေကိုယ့်ရဲ့ယုံကြည်ခြင်းကိုရှော့ပြီးတော့ပြန်လဲပါဝင်ဖို့ရအတွက်အားပေးနေတယ်ဘာလံခဲ့သူတော့သူတွေရှိနေတာကိုလည်းကျွန်တော်တွေ့ရှိရဆိုလိုချင်တာဒီပေရဂန်အသင်းတော်ရဲ့တမန်အောင်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ကျွန်တော်ဘာတွေ့ရလဲဆိုတော့အေဖက်အသင်းတော်တစ်ဖက်ကစမုဒနာအသင်းတော်ယုံကြည်ခြင်းပြင်းထန်စွာအသက်ကိုပေးခဲ့တဲ့ဒီအနေမှာသူတို့ looking ခဲ့တယ်ပေရဂန်ခေတ်ရောက်လာတဲ့အခါမှာအထူးသဖြင့်ဒီခေတ်ကတော့AD 300 400 500ပတ်ဝန်းကျင်မှာเนาะ400 500ပတ်ဝန်းကျင်မှာအတင်းတော့တဖြည်းဖြည်းနဲ့ဒီအယူဝါဒအမားတွေကြမှာအခုနှစ်ဖွဲ့ဖြစ်လာတယ်เนาะနှစ်ဖွဲ့ဖြစ်လာတယ်တစ်ဖက်ကလည်းယုံကြည်ခြင်းအပြင်ယက်တီတာတစ်ဖက်ကလည်းဘာလံခဲ့သူတော့เนาะအခွင့်အရေးတွေကိုညှိယူတဲ့သဘာဝတွေကျွန်တော်တွေ့ရှိရတယ်ဒါလည်းကျွန်တော်ယနေ့ကျွန်တော်တို့အတင်းတော်မှာလည်းကျွန်တော်တို့သဘောပေါက်လို့ရတယ်เนาะတစ်ချိန်ကပြက်ပြက်သားသားတားမြစ်ထားတဲ့အရာတွေပြည့်ရသသာလက်ခံထားတဲ့အမှန်တရားတွေယနေ့အလျှော့အတင်းတွေလှုပ်လာတဲ့သဘာဝတွေကိုလည်းကျွန်တော်တွေ့ရှိရတယ်။ဒါကြောင့်မလို့ထိုအယူနှစ်သဘောတူသောနီကောလာတပည့်တို့ဤအယူဝါဒကိုဆွဲလန်းသောသူတို့သည်ထုံနီတူသင်နိုင်ရှိကြ၏တဲ့။အေဖက်အတင်းတော်ကိုလည်းဒုက္ခပေးတဲ့ဒီနီကောလာရဲ့တပည့်နော်ယနေ့တစ်တိုင်ဆက်တိုက်ဖျားသခင်အင်္ဂလိပ်သတင်းစကားနဲ့မှားယွင်းတဲ့အရာဆက်တိုက်ဘာလံဒီအုပ်စုကဆိုလို့ရှင်းနေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရှိရတယ်။ဒါကြောင့်မလို့တတိပေးထားတဲ့အရာထို့ကြောင့်နောင်တရလောမရရင်တင်တို့ရှိရတော့ငါဒီအလင်းအမြန်လာမိထိုသူတို့ကိုငါကတွင်ဤတန်လျက်ဖြင့်စစ်တိုက်မိနောင်တရပါကိုယ့်ရဲ့ရည်တည်မှုကိုပြောင်းလဲပါသုံးဖို့ဘုရားသခင်ကပါလဲတန်လျက်နဲ့စစ်တိုက်မယ်တဲ့ကျွန်တော်ဘာလောင်နောက်ဆုံးဒီတုတ်တင်တဲ့အခါမှာဆိုလို့ရှိရင်ဓာတ်နဲ့ပဲသူတုတ်တင်ရိခါတစ်ဖက်ကလည်းဒီဓာတ်နှုတ်ကပတ်တော်တော့ဘုရားသခင်တရားစီရင်ခြင်းကိုအမှန်တကယ်ရင်ဆိုင်ရမယ်ဆိုတဲ့အကြောင်းကိုတွေးရှိရတယ်။ဆက်လက်ပဲဝိညာဉ်တော်ဒီအသင်းတော်ကိုအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမိသည်ကကြားပါစေ။အကျဉ်သူသည်အောင်မြင်၏ဖွက်ထားသောမာနကို၎င်းအောင်မြင်သောသူကဖွက်ထားသောမာနဒီအရာဒီတစ်ဖက်ကနော်ကျွန်တော်ဗာတွေးရှိရလဲဆိုဣသေလအာယေရုရှလင်မြို့ကိုလူများလာတိုက်တဲ့ခါမှာယေရမိယဆိုလို့ရှိရင်ဒီပရိညာတက်တာတော့ဖွက်ထားတယ်။
နော်အဲ့ထက်မှာမာနပါတယ်သူတို့ရဲ့ယဉ်ကျေးမှုတွေမှာဆိုလို့ရှိရင်တနေ့ကျရင်မေရှိယနိုင်ငံတည်ထောင်တဲ့အခါဒီမာနကိုတပံပြန်လဲစားသုံးရမယ်ဒီမာနဟာဆိုလို့ရှိရင်ဒီမေရှိယနိုင်ငံတော်မှာဆိုလို့ရှိရင်စားဖို့တောက်ဖို့နော်ကောင်းရင်တမန်များရဲ့အစာဆိုပြီးတော့သူတို့ရဲ့ဆိုယိုးတွေရှိခဲ့တယ်ဒါကြောင့်မလို့ဟိုဖွက်ထားတဲ့မာနတနည်းအားဖြင့်ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကောင်းရင်နိုင်ငံတော်ကိုလည်းနောက်တနည်းအားဖြင့်ပြန်လဲပြီးတော့ဖော်ပြထားတာကိုကျွန်တော်တွေးရှိရတယ်အကျဉ်သူတွေအောင်မြင်ဤဖွက်ထားသောမာနကို၎င်းကြောက်ဖြူလက်ဖွဲ့ကို၎င်းထိုကြောက်ပေါ်၌အခေယတင်သောနာမသစ်ကို၎င်းထိုသူအငါပေးမိထိုကြောက်ကိုရသောသူမတပါအဘယ်သူမြထိုနာမကိုမသိနိုင်ရတဲ့ကြောက်ဖြူဒါသူရှေးရခင်ခင်ပါဆိုလို့ရှိရင်သူတို့ရဲ့ဒီအောင်မြင်သောသူများကိုပေးတဲ့အခါမှာဒီကြောက်ဖြူเนาะကြောက်ဖြူရဲ့အသုံးပြုပုံတော့မြောက်များစွာရှိတယ်ဒါမှလည်းအထူးသဖြင့်အဲ့ထက်မှာတစ်ခုကတော့အောင်မြင်သောသူများကိုနာမည်ကပီးထိုးတော့ပေးတဲ့အရာเนาะဒီအရာကိုဒါအထူးသဖြင့်တော့ဖော်ပြချင်တာကတော့အောင်မြင်သောသူများကိုကောင်းသောရလအထူးသဖြင့်ကောင်းကင်နိုင်ငံတော်ဒီအရာကိုလည်းနောက်တစ်မျိုးနောက်တစ်ပုံစံနဲ့ပြန်ပြီးခရီးပေးထားတာကိုကျွန်တော်တွေးရှိရပါတယ်ဒါမှမဟုတ်ယနေ့ကျွန်တော်တို့အဲအသင်းတော်3ခုနဲ့ပတ်သက်ပြီးကျွန်တော်လေ့လာခဲ့ရတယ်ဒီအသင်းတော်3ခုကိုကျွန်တော်လေ့လာတဲ့အခါမှာဆိုလို့ရှိရင်တမိုင်းမှာဒီအသင်းတော်3ခုအမှန်တကယ်ရှိခဲ့တယ်เนาะအေဖက်အသင်းတော်စမုရနာအသင်းတော်ဒါပေရဂန်အသင်းတော်သူတို့မှလည်းကြုံရတဲ့ပြဿနာကမတူကြဘူးဒီမတူတဲ့ပြဿနာဟာဆိုလို့ရှင်ခရစ်တော်ကောင်းရင်တကြွသွားပြီးတဲ့နောက်ပိုင်း AD 31ကနေမှဆက်လွယ်900အတော်တက်မှရှိတဲ့ဂန္ဓ3ခုเนาะတည်ရှိခဲ့တဲ့အဖြစ်အပျက်3ခုနဲ့ထင်ဟပ်တဲ့တစ်ထက်တည်းကျနေတဲ့ပြဿနာတွေကိုဒီအသင်းတော်ကရင်ဆိုင်ခဲ့ရတာကိုကျွန်တော်တွေ့ရှိရတယ်ဒါကြောင့်မို့ဒီအသင်းတော်ရဲ့ဒီကိုမိတ်ဆက်တဲ့ခါမှာသခင်ခရစ်တော်ကအသင်းတော်ကိုလိုက်ပြီးတော့သူ့ကိုသူပြောင်းလဲမိတ်ဆက်တာကိုကျွန်တော်တွေးရှိရတယ်။အားနည်းချက်များကိုထောက်ပြတယ်။အားသာချက်များကိုချီးမွမ်းတယ်။အောင်မြင်တဲ့သူများကိုလည်းသခင်ခရစ်တော်ကဆိုလို့ရှိရင်ကောင်းမွန်စွာဂတိပေးထားတာကိုကျွန်တော်တွေးရှိရပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့အသင်းတော်3ပါးကိုလေ့လာခဲ့ပြီးဖြစ်တယ်။လာမယ့်မနေ့ဖြတ်မှာဆိုရင်ဆက်လိုက်ပြီးတော့ကျန်တဲ့အသင်းတော်နဲ့ပတ်သက်သောအရာများကိုကျွန်တော်ဆက်လက်လေ့လာတော့မှာဖြစ်ပါတယ်။အားလုံးကိုဘုရားသခင်ကြွယ်ဝတော်သောကောင်းကင်မြတ်လာချပါစေ။